Hello everyone. Success English Language ကိုအနေကြိုဆိုပါရစေ English ကိုအခြေခံမှစပြီးတော့လေ့လာနေတဲ့လူတွေ self study လုပ်ချင်တဲ့လူတွေတော့ရည်ရွယ်ပြီးတော့ကျွန်တော်ဒီဗီဒီယိုလေးတွေကိုမျှဝေပေးခြင်းဖြစ်ပါတယ်။ကဲတော့ဒီနေ့ကျွန်တော်မျှဝေပေးမယ့်အကြောင်းအရာလေးကတော့ present simple tense နဲ့ပတ်သက်ပြီးတော့အပိုင်း2ကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်။အဲ့တော့အပိုင်း1မှာတော့ကျွန်တော်တို့ positive တွေ negative တွေစသည်ဖြင့်ဒီလိုမျိုး exercise တွေနဲ့အတူတူလုပ်ခဲ့ကြတယ်။အဲ့တော့ဒီဘက်မှာတော့positive negative နဲ့ပတ်သက်ပြီးတော့ exercise တချို့နဲ့ questions เนาะမေးခွန်းလုပ်နေတဲ့ answers အဖြေဖြေနည်းဒါတွေကိုကျွန်တော်တို့တွေအတူတူလေ့လာကြမယ် okay အဲ့တော့ကျွန်တော်တို့တွေအတူတူကြည့်လိုက်ကြအောင် right ရေးပြပါ negative sentence သူက positive နဲ့ပေးထားတယ်ကိုကအငင်းနေပြန်ရေးပြရမယ် okay number 1ဆိုရင် I don't play the piano very well I don't play the piano very well number 2 Yuki plays the guitar very Yuki doesn't play the guitar very well သူက plays မှာ as ပါတယ် Yuki ကတယောက်တည်းအဲ့တော့ကြောင့်ညင်းတဲ့အခါမှာ doesn't နဲ့ညင်းပြရမယ် Yuki doesn't play မှာ as ဖြုတ် play the guitar very well number 3 we don't work very hard ကျွန်တော်တို့ကအလုပ်ကိုကြိုးကြိုးစားစားလုပ်လို့မရှိဘူး number 4 you don't do the same things every day အမှဒီ do က main verb အနေနဲ့ do အရှိက don't လေးထည့်ပြရမယ် I will day ဆိုရင် don't နဲ့သုံးပါအဲ့တော့ you don't do the same things every day number 3 he သူဆိုတော့ညင်းမယ် does not နဲ့ညင်း he doesn't has က for one ဆိုရင် have ဖြစ်မယ်အဲ့တော့ he doesn't have a car လို့ဖြစ်မယ် okay number 2 complete the sentence စာကြောင်းတွေကိုပြည့်စုံရေးမယ် all of them are negative အားလုံးကအငင်းတယ်course ကတော့ဒါအကုန်ကြတယ်ပေါ့ read စာဖတ်တယ် go သွားတယ် see ဒါတော့ညင်တယ်တွေ့တယ် no ကိုသိတယ် okay number 1မှာဆိုရင် I buy a newspaper every day ကျွန်တော်ကနေ့တိုင်းသတင်းစာဝယ်လေ့ရှိတယ် but ဒါမဲ့ sometimes တခါတလေ I don't read it အဲ့ဒါကိုဖတ်လို့မရှိဘူးဝယ်တယ်မဖတ်ဘူးပေါ့နော်တခါတလေဖတ်လို့မရှိဘူး okay number 2 they like films သူတို့ကရုပ်ရှင်တွေကိုကြိုက်တယ် but ဒါမဲ့ they don't go နဲ့တော့နော် they don't go to the movies very often မကြာခဏဆိုလို့ရုပ်ရှင်တော့သွားကြည့်လို့မရှိဘူးရုပ်ရှင်ကားတွေကိုတော့ကြိုက်တယ်ဒါမဲ့ရုပ်ရှင်သွားကြည့်လို့မရှိဘူး now number 3 I much about science ဆိုတော့ဘာဖြစ်လဲ I don't know much about science သိပ္ပံပညာရပ်နဲ့ပတ်သက်ပြီးတော့နော်သိပ္ပံနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကျွန်တော်သိမသိဘူးလို့ပြောတာ I am not interested in it ကျွန်တော်အဲ့ဒါကိုစိတ်ဝင်စားအဲ့မှာ interested နော် interested in it in ဆိုတာဒါပါလေဆိုအတွဲလိုက် interested in နော်တို့ကတော့ ed ကပေါင်းထားနော် interested in ဆိုတာစိတ်ဝင်စားတာ I am not interested in it အဲ့ဒါကိုကျွန်တော်စိတ်ဝင်စားဘူး number 4 Brian lives Brian နေတယ်နော်ဒီမှာ here ဖြစ်နေနော် near ဖြစ်နေနော် near as ကျွန်တော်တို့နီနာမှာနေတယ် but ဒါပေမဲ့ we don't see him very often သူ့ကိုမကြာခဏဆိုလို့မတွေ့ဘူးလို့ပြောတွေ့လည်းမရှိဘူးဥပမာဆိုတော့မဆုံဖြစ်တာဘူးနော်ကိုအိမ်နီနာပဲဒါမဲ့သူလည်းသူ့လို့သူလို့ကိုလည်းကိုလို့ဆိုတော့မဆုံဖြစ်ကြဘူးဒီလိုမျိုး number 5 it's not an expensive hotel ဒါကသိဈေးကြီးတဲ့ hotel တခုတော့မဟုတ်ဘူး it doesn't cost you know it doesn't cost much to stay there အဲ့မှာနေဖို့အများကြီးကုန်ကြမှာမဟုတ်ဘူးလို့ပြောတာနော်ဈေးမကြီးရဲ့ hotel ဆိုတော့အများကြီးမကုန်ကြဘူးပေါ့ number 3 put the verb တွေကိုထားပြီး in correct form မှန်ကန်တဲ့ form တိုင်းထားပြီး positive လား negative လား number 1ကိုကြည့်အောင် I my job တဲ့ဘာလဲတော့မသိဘူးเนาะနောက်ဆက်ကြည့်အောင် it's very boring ဒါသိပြင်းဖို့ကောင်းတယ်ဆိုတော့ like ဆိုတော့ I don't like my job it's very boring number 2 it's not true တဲ့မမှန်ဘူးတဲ့ I မမှန်ဘူးဆိုမှတော့မယုံကြည်ဘူးပေါ့ I don't believe it အဲ့ဒါမယုံကြည်ဘူး number 3 she is a very quiet သူမအရင်တိတ်ဆိတ်တယ် she must speak ဖြစ်မယ်เนาะဒါမှမဟုတ် talk ပေါ့speak နဲ့ပဲကျွန်တော်ပြောကြည့်အောင်เนาะ she doesn't speak very much သူမစကားအများကြီးပြောလို့မရှိဘူးရန်တိတ်ဆိတ်တယ်ဆိုမှတော့စကားအများကြီးပြောလို့မရှိဘူးပေါ့ number 4 that's a very beautiful picture ဒါတိတ်ကိုလှပါတယ်ပကြီးကားလေးတစ်ချက်ပဲအဲ့တော့ I
like it very much ကျွန်တော်အရန်ကြိုက်တယ်နော်တိတ်လာတဲ့အကြီးကားလေးဆိုတော့ကျွန်တော်အရန်ကြိုက်တယ် number 5 Jim ကတဲ့ a lot of coffee အများကြီးဗာလဲတော့မသိဘူးเนาะအဲ့တော့ is his favorite drink ဒါသူအကြိုက်ဆုံးတောက်စရာပေါ့အဲ့တော့သူအကြိုက်ဆုံးဆိုမှ drink ဖြစ်မှာဟောတော့ Jim drinks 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 a lot of coffee is his favorite drink အားလုံးမှန်မယ်ထင်တယ်နော်ကဲနောက်တစ်ခုစကြည့်အောင် questions မေးခွန်းမေးတဲ့အခါမှာဆိုရင် I ရဲ့ we ရဲ့ you ရဲ့ they ရော do နဲ့မေးမယ် he ရဲ့ she ရဲ့ it ရဲ့ does နဲ့မေးမယ်အနောက်ကထုံးစံတိုင်း for 1 လိုက်မယ်ကဲ WH နဲ့စတဲ့မေးခွန်းတွေမှာဆိုရင်နော် WH question ရင်လာမယ်ပြီးရင် do ဒါမှမဟုတ် does ပေါ့ပြီးရင် subject လာမယ်ပြီးရင် for 1 လာမယ်ကဲမှကြည့်အောင် do you work on Friday အဲ့တော့တောက်ကြနေ့မှာမင်းကနော်တောက်ကြနေ့မှာမင်းကအလုပ်လုပ်လေးရှိတာဒါ verb to do နဲ့စတယ်ပေါ့ do you မေးဖို့ပေါ့နော်ကဲမှ do your friends live near here မင်းတငယ်ချင်းတွေကဒီနီးနားမှာနေလားကဲတော့ does Chris play tennis Chris ကတန်းနှစ်ကစားတက်လားကစားလေးရှိလားဒီလိုမေးတာကဲ WH question နဲ့ပါမယ်ဆိုရင်တော့ WH နဲ့စမယ်ဟာ where ဘယ်နေရာမှာ do your parents live တော့မင်းမိဘတွေဘာမှနေလဲ Now how often ဘယ်နှကြိမ်လောက် do you wash your hair မင်းခေါင်းပြောရင်တော့ခေါင်းဘယ်နှကြိမ်လျှော်လေးရှိတယ်ဥမာတစ်ပတ်မှာခေါင်းဘယ်နှကြိမ်လျှော်လေးရှိလဲဒီလို Now what does this word mean အဲ့တော့ဒီစကားလုံးရဲ့အဓိပ္ပာယ်ဟာဘာလဲ what ဆိုတော့ဘာလဲပေါ့ Now how much does it cost how much ဆိုတော့ဘယ်လောက် does it cost ဆိုတော့ကုန်ကြတာအဲ့တော့ဘယ်လောက်ကုန်ကြလဲတဲ့ to fly ဆိုတော့လေယာဉ်နဲ့သွားဖို့ to America ကိုသွားဖို့လေယာဉ်နဲ့သွားမယ်ဆိုရင် how much ဘယ်လောက် does it cost ကုန်ကြမလဲဒါ WH နဲ့စတဲ့ question တွေမှာမေးတဲ့ပုံစံ the questions မေးခွန်းတွေကိုလေတဲ့ with always or usually or ever လို့နဲ့မေးလို့ရတယ်ကဲမှကြည့်အောင် do you always have breakfast မင်းကအမြဲတမ်း always ဆိုတော့အမြဲတမ်း have breakfast မနက်စာစားလို့ရှိလားWH နဲ့ပါမယ်ဆိုတော့ why နော် why does Chris ever call you why ဘာကြောင့် does Chris ကလေ ever call you မင်းကိုဖုန်းအမြဲတမ်းခေါ်လေးရှိတာလေနော်ကဲ short answer ပေးပြီးဆိုတော့ဖြေရမယ်ပေါ့အဲ့တော့ short answer အဖြေတူလေးဖြေမယ်ဆိုတော့ဟုတ်တယ်ဆိုရင် yes ပေါ့ I will use လေးဆိုရင် do နဲ့ဖြေမယ်အမှ yes I do yes we do yes you do yes they do he she it ဆိုရင် does နဲ့ဖြေမယ်အဲ့တော့ yes he does yes she does yes it does no ဆိုရင်တော့ no I don't no we don't no you don't no they don't no he doesn't no she doesn't no it doesn't လို့ဖြစ်မယ်။ဒါမှ do you play cards တဲ့အဲ့တော့မင်းဖဲကစားတလားလို့မေးတာ။နော် cards ဆိုတာဖဲကိုပြောတာ။အဲ့တော့ဖဲကစားတလားအဲ့တော့ no I don't ကျွန်တော်မကစားတတ်ဘူး။ Now Sue does Sue the work အဲ့တော့ Sue ကအလုပ်ကြိုးစားလား။ Yes she does သူမှကြိုးစားတယ်။ Now do your parents speak English အဲ့တော့မင်းမိဘတွေကအင်္ဂလိပ်လိုပြောတလား Yes they do သူတို့ပြောတတ်တယ်မိဘတွေဆိုတော့အများအဖေနဲ့အမေနဲ့နှစ်ယောက်မို့လို့တည်နဲ့သုံးပြရမယ်။ Now does your sister live in England အဲ့တော့မင်းအမဒါမှမင်းညီမလေးကအင်္ဂလန်မှာနေရလားအဲ့တော့ No she doesn't မနေဘူးနေရဆိုရင် Yes she does ဖြစ်မယ်ဟုတ်ပြီနော်။ Okay exercise လေးဖြေကြည့်အောင်right question မေးခွန်းလေးတွေမေးပေးမယ်နော်ရေးပေးရမယ် with do ဒါမှမဟုတ် does ကိုသုံးပြီးတော့မေးပေးရမယ်ကြည့်ကြည့်အောင် I like chocolate ဆိုတော့မေးခွန်းမေးမယ် I ဆိုတော့ do နဲ့မေးရမယ်အဲ့တော့ do I like chocolate ဟမ်ဒါမှမဟုတ် you နဲ့မေးခြင်းလည်းရတယ် do you like chocolate do I like chocolate ကြိုက်တာနဲ့မေးနော်ကနောက် number 2 Paul plays tennis ဆိုတော့ Paul ကတယောက်တည်းအဲ့တော့ does နဲ့မေးမယ်အဲ့တော့ does Paul plays tennis number 3 do I ဆိုတော့ do နဲ့မေးမယ် do I တော့မဟုတ်နော် do you do နော် do you do yoga every morning မင်းကမနက်တိုင်း yoga ကစားလေးရှိတာနော်အဲ့မှာ yoga ကို play နဲ့မသုံးအောင်နော် do နဲ့သုံးအောင်do the exercise လုပ်တယ်နော်ဒီလိုသုံးမယ် do yoga ကျင့်တာnumber 4 Sue often travel on business ဆိုမေးခွန်းမေးမယ်ဆို Sue ကတယောက်တည်းအဲ့တော့ does Sue ပြီးရင် travels on business ဟုတ်ပြီနော် does Sue
travel မှာ s ဖြစ်နော် travel on PC နဲ့ဒီလိုဖြစ်မယ် number 5 you work hard ဆိုတော့ do you work hard မင်းအလုပ်ကြိုးစားလားနော်ဒီလိုဖြစ်မယ် and number 2 right questions တဲ့မေးခွန်းမေးပေးမယ်နော် put the words တဲ့စကားလုံးတွေကိုထားပေးမယ် in the right order နော်မှန်ကန်တဲ့အစီအစဉ်တိုင်းထားပြီးတော့ရေးပြရမယ် by using ဆိုတော့သုံးခြင်းအဖြစ်နော် do does ကိုသုံးပြီးတော့မေးပြရမယ် okay number 1ကိုကြည့်အောင်အရင်ဆုံး WA question ရှိလာမယ်เนาะအဲ့တော့ where ပြီးရင် your parents ဆိုတော့မင်းမိဘရဆိုတော့ do နဲ့မေးပြရမယ်အဲ့တော့ where do your parents live number 2 how often do you watch TV number 3 like you football ဆိုတော့ do you like football number 4 your sister work here ဆိုတော့ where เนาะ where ဘယ်နေရာမှာ your sister ဆိုတော့တယောက်တည်းအဲ့တော့ does နဲ့မေး where does your sister work question mark လေးထည့်နော် number 5 ever is no it here ဆို does နဲ့မေးနော်အဲ့တော့ does it ever snow here does it ever snow here ဒီမှာနှင်းအတော်ကြာလေးရှိလား number 3 right two short answer အဖြေတူလေးတွေဖြေပေးမယ်ဟုတ်တယ်ဆိုတော့ yes ပေါ့နော်မဟုတ်ဘူးဆိုရင် no ဒီလိုဖြေပေးမယ် okay မှန်ကန်တဲ့ဟာလေးဖြေပေးမယ်နော်အမ do you live in a big city တော့မင်းကမြို့ကြီးမှာနေတာကိုယ့်မြို့ကကြီးကြီးရဆိုရင်တော့ yes I do ပေါ့နော်မကြီးဘူးဆိုတော့ no I don't number 2 does it rain a lot where you live အဲ့တော့မင်းနေတဲ့နေရာမှာ where you live ဆိုတော့မင်းနေတဲ့နေရာမှာ does it rain a lot အဲ့တော့မိုးတော့ရွာလေးရှိလားရွာရဆိုတော့ yes မိုးက it အဲ့တော့ yes it does ဖြစ်မယ်မရွာဘူးဆိုရင်တော့ no it doesn't number 3 do you ever ride a bicycle စပိန်အများအားစီးလေးရှိလားရှိတယ်ဆိုရင် yes I do မစီးဘူးဆိုရင် no I don't number 4 do you play the piano တီးလေးရှိလားတီးတယ်ဆိုရင် yes I do မတီးဘူးဆိုရင်တော့ no I don't ပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ပြင်ဆက်သွားတယ် present simple tense ကိုနားလည်မိတော့ထင်တယ်နော်အဲ့တော့နောက်ထပ် video လေးလည်းပြင်ဆက်ပေးဦးမှာဖြစ်ပါတယ်အဲ့တော့နောက် video တွေမှာပြန်ပြီးတော့တွေ့ကြမယ် okay see you next video okay bye bye